Hello, dine jata alu hin chap ya ma phit pare. Jata alu hin ga adi hin ga achu hin phit pare no. Di jata alu hin chap po yan atwa lo at ta pisi re ga ro. Jamaro jata ko sanwe mong ne pi lo aya ta ne jamaro yo pi lo ma nat tha ma phit pare. Pi lo shin ro jamaro alu ko akhon nwa pi lo ma alu ma me twa ya le ao yi le ne ne kle ne sain tha pi ya ma phit pare.ပြီးထုံးစံအတိုင်းရောစီတက်အမှာဖြစ်ပါတယ်စီတက်ပို့ကြတော့ကျက်တုန်ကြီးရဲ့အယောင်တင်မောက်ရဲ့ထောင်းပြီးတော့မှဒါမျိုးလေးစီတက်လိုက်ရုံပါပဲအဲ့ဒီစီတက်ပို့လုံနေတဲ့အချိန်မှာဗီဒီယိုရိုက်ပို့မိသွားလို့ sorry အခု video ကလေ shaking လေအရင်ဖြစ်နေတဲ့ video မငြိမ်ဘူးဆိုတောင်းပန်ပါတယ်နော်နင်းစီတောက်တဲ့ချက်ပြီးတော့နင်းစီတောက်တဲ့ကိုယ့်ကို film လုပ်နေလို့ပါစီတပ်ပြီးပြီဆိုလို့ရှိရင်တော့ခဏတော့နှက်ထားတဲ့စက်သားကို video ထဲမှာမြင်တဲ့အတိုင်းပဲကျမတို့ထည့်ပြီးတော့မှရောမှွေလိုက်ပြီးတော့မှကျမတို့ဆိုပါလဲစီတပ်ပို့ပြင်ဆင်ထားတဲ့ငရုတ်စုံထဲမှာထောင်းထားတဲ့အဲ့ဒီငရုတ်သီးအရည်ကိုပေါ့နော်စုံစည်းရည်လို့ခေါ်လေးရှိကြတယ်အဲ့ဒါကိုကျမတို့အရည်လေးဖြော်ပြီးတော့မှထည့်လိုက်ရုံပဲအဲ့ဒါပြီးလို့ရှိရင်တော့ကြက်သားကိုကိုသုံးတဲ့ကြက်သားပေါ်မှာကြက်သားအမာဖြစ်စေကြက်သားအမာဆိုလို့ရှိရင်တော့ကြက်သားကိုအရင်နူးအောင်ကျမတို့အရင်ချက်ရမှာဖြစ်ပါတယ်ကြက်ပြော့ဆိုလို့ရှိရင်တော့တရေနဲ့အရင်အဆင်ပြေပါတယ်နင်းစီချက်ထားတာကြက်မာဆိုတော့နည်းနည်းလေးအချိန်ယူရတယ်အချားလူတွေဟင်းချိုင်တော့ဘယ်လိုလဲမသိဘူးနင်းစီကဟင်းပေါက်ပွက်စုနေတဲ့အချိန်မှာမဆလာထည့်လေးရှိတယ်ဟင်းမွေးမဆလာကိုနင်းစီကပေါက်ပွက်စုနေတဲ့အချိန်မှာထည့်လိုက်တယ်သူအရသာရောထွေးသွားတယ်လို့နင်းစီခံစားရလို့ဖြစ်တယ်အာထူးထူးခြားခြားကြီးတော့ဘာမှဖြစ်တော့တယ်လို့တော့မထင်ဘူးပေါ့နော်မဆလာအုံနေဟင်းကနောက်မှထည့်တာလည်းရှိတာပဲလေနော်ဆိုတော့အဲ့ဒါနင်းစီကတော့အဲ့လိုလုပ်တယ်ပြီးတော့ကအချိုဟင်းဖြစ်တဲ့အတွက်ကြောင့်နင်းစီခယူးစီနည်းနည်းထည့်တယ်ခယူးစီထည့်လို့ရှိရင်နည်းနည်းဟိုအရသာနည်းနည်းလေးသွားတယ်လို့နင်းစီခံစားရလို့ဖြစ်တယ်။အော်မထည့်ရင်လည်းရတယ်ဒီ step ကို skip လုပ်လို့ရှင် totally fine ။ပြီးတော့အဲ့ဒီနောက်ဆုံးရည်ဆိုလို့နောက်ဆုံးရည်ထည့်ပြီးပြီဆိုလို့ရှင်တော့ကျမတို့နောက်ဆုံးအနေနဲ့အာလူထည့်ပြီးတော့မှအာလူထည့်ပြီးတော့မှကျမတို့အဲ့ဒီအာလူဟင်းအာလူနူးနဲ့အထီးဆိုလို့ရှင်တော့အဆင်ပြေသွားပါပြီ။နင်းစီကတော့အရင်စားလို့ကောင်းတဲ့ဟင်းတစ်ခါကိုချက်ပြလိုက်တာပဲ။ဟိုတငယ်ချင်းတွေချက်ပြီးပြီဆိုလို့ရှိရင်ဘလို့ထင်လဲပေါ့နော်။ဝေဖန်ချက်လေးတွေကို comment မှာထားခဲ့ပါ။နင်းစီဖတ်တာအရင်ပျော်ပါတယ်။ပြီးတော့မှအကြံပြုချက်လေးတွေရှိတဲ့ဆိုလို့ရှိရင်လည်းနင်းစီကို comment ပေးခဲ့ပါနော်။ကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်တယ်။